ကျေးဇူးတင်တဲ့တော့ပရိုဆိတ်ကလေးပဲဖြစ်ပါတယ်ထောက်ဝေသူဒီအာကေခိုင်မှာပူလောင်အိုက်ဆက်တဲ့နေ့တနေ့မှာပုတ်ွယ်ပရိုဆိတ်ကလေးတကောင်ဟာရေတောက်ချင်လို့မြစ်ချဲကိုသွားတဲ့ချေရေတောက်ချင်တဲ့ပရိုဆိတ်ကလေးတိရွတ်ထိတ်ကိုရောက်လာတဲ့အခါမှာတော့ရုတ်တရက်တိုက်ခတ်လာတဲ့လေပြင်းတစ်ချက်သော မြစ်ချဲကိုပျိုးစိတ်ကလေးပြုတ်ချသွားတဲ့ကြဲကဲသားပေါင်းပြောအနာကတပင်တပင်ပေါ်မှာနားနေတဲ့ငှက်ကလေးတကောင်ဟာပျိုးစိတ်ကလေးရဲ့အကူအညီတောင်းတန်ကိုကြားသွားတာပေါ့ပျိုးစိတ်ကလေးရဲ့ငါမင်းကိုတရက်တရက်ပြစ်ချပေးလိုက်မယ်တရက်ကလေးရဲ့ကျေးဇူးနဲ့ပျိုးစိတ်ကလေးဟာရေထဲကနေလွတ်မြောက်ခဲ့တာပေါ့ကွယ် ရှင်နေနေတာကနေလွတ်မြောက်လာတဲ်ပျိုးစိတ်ကလေးဟာကန်းဆက်ကိုပြန်ကူးလာနိုင်ခဲ့တဲ့တော်ပါသေးရဲ့အသက်မသေးတာရုတ်တရက်ဆိုသလိုပဲပျိုးစိတ်ကလေးဟာမုတ်ဆိုးတယောက်ကိုတွေ့မြင်လိုက်ရတဲ့မုတ်ဆိုးကြီးဟာပျိုးစိတ်ကလေးရဲ့မိတ်ဆွေအသေးစက်စက်နှစ်ကလေးကိုမျှားမြင်ချင်နေတဲ့ကွယ်တကယ်ချင်းရဲ့ဒုတိယမုတ်ဆိုးရှိတယ်မြ냥ထွက်ပြေးဟဲ့ ပျိုးစိတ်ကလေးလမ်းအော်ပြောနေရတော့မှဘာတွေဖြစ်နေလဲဆိုတာကိုနှစ်ကလေးကသတိမထားမိဘူးတဲ့ပျိုးစိတ်ကလေးဟာဘာလို့ရမှန်မသိတော့ပဲမုတ်ဆိုးကြီးရဲ့ခြေထောက်ကိုကိုက်ပြစ်လိုက်တဲ့တဲ့အိုးမုတ်ဆိုးကြီးဟာသူ့ရဲ့လေးနဲ့မျှတွေကိုလှုပ်ချလိုက်ပြီးနာလို့ခုန်ဆွခုန်ဆွဖြစ်နေတဲ့တဲ့ မော်ဆိုးကြီးရဲ့ဆူဆူဝဝအော်တန်ကနှစ်ကလေးကိုထိလန့်သွားစေတာပေါ့နှစ်ကလေးဟာမော်ဆိုးကြီးကိုမြင်သွားပြီးအဝေးကိုပြန်ပြေးသွားတာပေါ့ကွယ်စေစုတင်မာရပျိုးစိတ်ကလေးရေမင်းကငါရဲ့အသက်ကိုကယ်လိုက်တာပဲမင်းကလည်းငါအသက်ကိုကယ်ခဲ့တာပဲလေကျေးဇူးများကြီးတင်မာရကွာလို့ပျိုးစိတ်လေးကပြန်ပြောတဲ့တဲ့တာမီးတို့လည်း ကိုယ့်ရဲ့တကယ်ချင်းမိတ်ဆွေတွေကိုကူညီရမယ်နော်။ပြင်လေးကတော့ဒါပဲကွယ်။နားဆင်ပေးလို့အားလုံးကိုကျေးဇူးတင်ပါတယ်။